မြန်မာနိုင်ငံတော်ဝန်စစ်တပ်ကအနာတိမ်ပြီးတဲ့နောက်ဖမ်းဆီးခံရတဲ့သတင်းထောက်စုစုပေါင်း69ရောက်ရှိသွားပြီလို့ပြည်တွင်းအခြေစိုက်သတင်းထောက်တွေကပြုစုထားတဲ့စာရင်းတွေအရသိရပါတယ်။ဒီစာရင်းအရပြန်လည်လွတ်မြောက်လာသူက50လေးဦးရှိပြီးအကျဉ်းထောင်တွေထဲမှာဆက်လက်ဖမ်းဆီးခံထားရသူ45ဦးရှိပါတယ်။ စစ်တပ်ဘာလာတရရနေရစာပြီးဒီနေ့အချိန်ထိအဆက်အသွယ်ပြတ်နေတဲ့စစ်ကောင်စီကပုံမှန်9တုံညာ9နဲ့တရားဆွဲဆိုခံထားရပြီးတိမ်းရှောင်နေတဲ့သတင်းထောက်မတူစာကိုစစ်ကောင်စီကဖမ်းဆီးတွားတာဖြစ်တယ်လို့တူမရဲ့ခင်ပွန်းဖြစ်သူကပြောပါတယ်။သတင်းထောက်မတူစာရဲ့နေအိမ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေမေးလာထဲမှာလဲလာရောက်ရှာဖွေခဲ့ပူပါတယ်။ တူမကိုမတွေ့တဲ့အတွက်ကြောင့်လဲတူမရဲ့အမျိုးသားကိုဖမ်းဆီးတွားခဲ့ပါတယ်။အခုမတူစာပြောင်းနေတာနဲ့ပတ်သက်ပြီးမိတာစုတွေကရှေ့နေတွင်နဲ့တိုင်ပင်ပြီးရှာဖွေနေတယ်လို့ဆိုပါတယ်။သတင်းစာဆေးအူစီတူအောင်မြင့်ကိုပုံမှန်9တုံညာ9ကကြီနဲ့နောက်တမှုထထိုးဖွင့်ထားပြီးအလူတန်သတင်းထောက်မထထက်ခိုင်ကိုလည်းပုံမှန်9တုံညာ9အပြင်ပုံမှန်စက်ခွန်တင်တဲ့စတင်ပါလာ3ရက်နေရတရားစွဲတင်ထားတယ်လို့ရှေ့